အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ don't ever ကို speaking ပြောရင်ဘယ်လိုသွားရမလဲဆိုတာနဲ့ပတ်သက်ပြီးတော့မျှဝေပေးချင်ပါတယ် don't ever ကိုကိုယ့်အနေနဲ့တခုခုကိုအပြင်းထန်တားမြစ်ချင်တဲ့အခါမှာအသုံးပြုလို့ရပါတယ်ဥပမာ don't ever share private information online ဘယ်တော့မှ online ပေါ်မှာကိုယ့်ရဲ့အတွင်းရေးကိုမတင်နဲ့မမျှဝေနဲ့ဒီလိုမျိုး don't ever ကိုသုံးပြီးတော့ပြောလိုက်ခြင်းအပြင်ကိုပြောချင်တာကိုလေးလေးလန်းလန်းနဲ့ပြင်းပြင်းထန်ထန်တားမြစ်တာကိုပို့ပြီးတော့ပေါ်လွင်စေပါတယ်။ကဲဒါဆိုရင်တော့တကယ်ချင်းတို့အနေနဲ့ don't ever ကို speaking ပြောရင်ဘယ်လိုသုံးရမလဲဆိုတာနဲ့ပတ်သက်ပြီးတော့သိသွားမယ်လို့ယုံကြည်ပါတယ်။ဒါဆိုရင် don't ever ကိုသုံးပြီးတော့ speaking လေးပါတစ်ခါလေးကျင့်ကြည့်အောင်နော်။စာကြောင်းလေးတွေကိုနောက်ကနေတည်တည်ချာချာလေးလိုက်ပြီးတော့ပြောပြပါ။ Don't ever give your password to anyone.Even if they claim to be from a trusted organization. ဘယ်တော့မှမင်းရဲ့လျှို့ဝှက်နံပါတ်ကိုသူများအောင်မပေးနဲ့ယုံကြည်ရတဲ့အဖွဲ့အစည်းရဆိုပြီးတော့တောင်းလာခဲ့ရင်တော့မပေးပါနဲ့ Don't ever give your password to anyone, even if they claim to be from a trusted organization. ဘယ်တော့မှမင်းရဲ့လျှို့ဝှက်နံပါတ်ကိုသူများအောင်မပေးနဲ့ယုံကြည်ရတဲ့အဖွဲ့အစည်းရဆိုပြီးတော့တောင်းလာခဲ့ရင်တော့မပေးပါနဲ့Don't ever drive without wearing your seatbelt. It's a crucial safety measure. ခပတ်မပါဘဲနဲ့ဘယ်တော့မှကားမမောင်းနဲ့ကားခပတ်ဆိုတာကလုံခြုံစေပြီးတော့တကယ်ကိုအရေးပါတဲ့အရာတစ်ခုပဲ Don't ever drive without wearing your seatbelt. It's a crucial safety measure. ခပတ်မပါဘဲနဲ့ဘယ်တော့မှကားမမောင်းနဲ့ကားခပတ်ဆိုတာကလုံခြုံစေပြီးတော့တကယ်ကိုအရေးပါတဲ့အရာတစ်ခုပဲ Don't ever open emails from unknown senders. They might contain viruses or scams. မသိတဲ့လူတွေစီကနေ email တွေပို့လာခဲ့မယ်ဆိုရင်ဘယ်တော့မှဖွင့်ပြီးတော့မကြည့်ပါနဲ့ virus တွေဒါမှမဟုတ်အလိမ်အညာသတင်းတွေပါလာတတ်ပါတယ် Don't ever open emails from unknown senders. They might contain viruses or scams. မသိတဲ့လူတွေစီကနေ email တွေပို့လာခဲ့မယ်ဆိုရင်ဘယ်တော့မှဖွင့်ပြီးတော့မကြည့်ပါနဲ့ virus တွေဒါမှမဟုတ်အလိမ်အညာသတင်းတွေပါလာတတ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲ See you all again in the next video. Bye bye everyone.